မင်္ဂလာနခင်ဇာဖြစ်ပါတယ်ခင်အားလုံးဒီပတ်မှာဆိုအိမ်ထဲမှာရှိကြမှာဖြစ်ပါတယ်အဲ့ဒီပတ်မှာနခင်အိမ်ထဲမှာဘာလို့ဖြစ်နေလဲဆိုရယ်ဆက်ချက်တွေပြပြပေးကြပါမယ်အခုလိုမျိုးကိုဗစ် 19年ね、なけんやろ、ジュニオロリーフィテチェマサポファバレ。あ、ディガーロ、コゴムダピレサイ、ギターやたピアン、ピレサイファバレ。コピーとクレリーね、サオリーイーシーシーファメ。ピロアプチェンやろ、サファタイーシーシーファルカオネチェフィテ。ピロ、ディチェンやろ、それYouTubeまあ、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 あ
ဒီနေ့ကျွန်တော်တို့ရဲ့ဒီအဟာရပြေးဝလေးကိုတော့ကျွန်တော်တို့ရဲ့ဒီအဟာရပြေးဝလေးတွေကိုတော့ကျွန်တော်တို့ရဲ့ဒီ နမနေချက်ကတော့အာဟာရပြည့်ဝတဲ့အသီးနှံကိုစားအောင်ပါဖြစ်ပါတယ်။အသီးနှံတွေများစားမယ်။အဓိကတော့အရေရှမ်းတဲ့အသီး၊ဗီတာမင်စီဓာတ်ပါတဲ့အသီးနှံတွေစားမယ်။အဲ့တော့အသီးကိုစားတဲ့အခါမှာလည်းအသီးကိုဒီမျိုးခွဲရဆာပို့ပြီးတော့ကောင်းပါတယ်။အဲ့တော့အသီးဖြော်ရေးတောင်းမဲ့အစားနဲ့ခင်ကတော့အသီးကိုဒီမျိုးကိုယ်တိုင်ခွဲပြီးတော့စားအောင်ပို့ပြီးတော့လည်းဖိုင်ဘာဓာတ်တွေများတဲ့ရေဓာတ်တွေလည်းဖြည
ချိန်မှာတင်းရဲ့အိမ်ကိုအေးစစ်စစ်တက်တက်ရဲနဲ့ရှင်းလို့ရတဲ့အချိန်ဖြစ်ပါတယ်။အဲ့တော့ဝတ်စားတွေဆိုကိုမိုးတော်တဲ့ဝတ်စားတွေကိုတပုံပုံပဲဝတ်ပြီးတော့ဝတ်စားတွေကိုတပုံပုံပဲပေလျှော်ရမယ့်ဝတ်စားတွေကိုလည်းတပုံပုံပဲပြီးရင်အခန်းကိုရဲ့အခန်းကိုလည်းလေဝင်လေထွက်ရှိအောင်ပတင်းပေါက်တွေဖြန့်ထားမယ်။ဒါတွေလုပ်ရင်လည်းကိုကြိုက်တဲ့သချင်းလေးဖြန့်ထားမယ်။သချင်းလေးဖြန့်ထားပြီးတော့လုပ်လို့မယ်ဆိုရင်မပြင်းတော့ဘူးပေါ့နော်။နံပါတ်၄ချက်ကတစ်တော့လေးကစားကြမယ်နော်နံပါတ်၅ချက်ကဂိမ်းကစားမယ်ကိုကိုယ်တိုင်တယောက်တစ်ပဲကစားရဖြစ်ကိုယ်တငယ်ချင်းနဲ့အွန်လိုင်းမှာပေါ်တော့ဂိမ်းကစားကြမယ်ပြီးတော့ဗီဒီယိုချက်လေးပြကြမယ်ဂိမ်းကစားရတဲ့နေရာမှာလည်း online game ကစားလို့ရတယ်လို့ပင်ကိုယ့်ရဲ့မိသားစုတွေနဲ့မွေဂိမ်းကစားလို့ရတယ် Monopoly game ကစားလို့ရတယ်ကြားကွက်ရွှေကစားနည်းလည်းကစားလို့ရတာဖြစ်ပါတယ်။ Match out တွက်ကတော့တိရစ္ဆာန်ချစ်တဲ့သူတွေအတွက်ကိုယ့်ရဲ့တိရစ္ဆာန်လေးကိုအချိန်ဖြုံမယ်တိရစ္ဆာန်လေးတွေနဲ့ဆော့မယ်သူတို့တွေနဲ့ပို့ပြီးတော့အချိန်ပို့ဖြုံဖြစ်မယ်။မကွန်ချက်ကတော့ home exercise လုပ်ရမှာဖြစ်တယ်။အဲ tree to do home exercise လုပ်တဲ့ကမှာ tree to do ပါမလို့ယောဂမက်လေးရှိနေရပြီ။အကျော်လေးလျှော့မယ်။ပြီးကိုယ့်ရဲ့ bite သားလေးဆော့မယ်။အဲပြီးတော့အပေါ်ပိုင်းလေးတွေကိုကြိယာလေးလေးဆော့လို့ရပါတယ်။နံပါတ်6ကတော့ဟင်းချက်မယ်ကြည့်ရဟင်းချက်မယ်ကိုစားခြင်းနဲ့ဟင်းလေးတွေကိုချက်မယ်အဲဆိုရင်အခုချိန်မှာဈေးမသွားကြဘူးအိမ်မှာရနေရမယ်ဆိုရင်ဒီလိုမျိုး application ကနေတော့ဈေးတွေဝယ်မယ်ပြီးရင်အိမ်မှာဟင်းချက်စားမယ်ဟင်းချက်တဲ့နေရာမှာလည်းဟင်းမချက်ဘူးဆိုရင်လည်းစိတ်မပူပါနဲ့ YouTube ကနေပြီးတော့ဟင်းချက်နည်းတွေ download လုပ်ပြီးတော့ဟင်းချက်ကြမယ်လေဒါမဲ့ကိုတစ်ချက်ပါလို့မလဲဆိုရင်အမျိုးသမီးတွေဆိုရင်အလားပါတွေစိတ်ဝင်စားရတဲ့သူဆိုရင် skin care လေးလုပ်မယ်ပြီးတော့ makeup လေးတွေလင်းမယ် makeup လေးလေ့ကျင့်ကြမယ်ပြီးတော့ makeup tutorial လေးတွေကို YouTube ကနေလေ့လာကြမယ်နောက်ဆုံးချက်ကတော့ TV ကြည့်ကြမယ် TV ကြည့်တဲ့အခါမှာလည်းကိုကြိုက်တဲ့ series ကြီးမယ်ပြီးတော့ Netflix ကြည့်တဲ့အခါမှာလည်းပဲကိုကြိုက်တဲ့ show တွေလည်းကြည့်လို့ရတဲ့အတွက်ကြောင့်လို့အားလုံးအဆင်ပြေရပါဘောကဲဒီဗီဒီယိုကြည့်ရှုနေကြပြည်သက်ကြီးတွေကြီးစုများရေးတင်ပါတယ်အဲ့တော့ပြည်သက်တွေရောအိမ်မှာမပါလို့ကြသေးလဲဟုတ်ကဲ့ comment box တွေမှာရေးပေးအောင်နော်ကိုရဲမိသားစုကိုရဲနိုင်ငံအတွက်အိမ်မှာပဲတည်ကြပါနော်တတနောက်ပတ်မှာတည်ကြမယ်